ဖျားရဲ့အလိုတော်လိုက်ဖို့ရန်အတွက်ကျမတို့တခါတလေကျမဖြစ်နိုင်အောင်ဒါပေမဲ့ဘာလို့ဖို့ရန်အတွက်ဒီမှာပြောတယ်အလိုတော်သူကြိုးအားထုတ်လို့လို့ပြောတာဖြစ်တယ်အားထုတ်တယ်ဆိုတာကကိုယ့်အထဲမှာမလုတ်ချင်တဲ့အချိန်မလုတ်ချင်ဆုံးတော့အချိန်မှာလေလုတ်ရ สู้ตองผู้ยันตัวสู้ไม่ตองชินซงตัวเฉยมาจันทร์สาพพุยันตัวหลุอัดดาဖြစ်တယ်အာမင်လုံလဝိရိယထုတ်တဲ့သူကလုံလဝိရိယရှိတဲ့သူကဘာဖြစ်လာလဲဆိုလူများတော့ကောင်းကြီးဖြစ်စေတယ်ပြင်းရတယ်ဆိုရင်အခုမြင်အခုပြောက်ဒါမဲ့ကြိုးစားအားထုတ်တဲ့သူလုံလဝိရိယပြုတ်တဲ့ဥစ္စာကအဖူးထိုက်အဲ့ဒီအရာကဘယ်တော့မှမပြောက်ပြတ်ဘူးအဲ့ဒီအရာကဘယ်တော့မှမဆုံးရှုံးမှုဖြစ်တယ်တ လုံးတင်ပိုင်ဆိုင်တဲ့ခွင့်ရရှိမှာဖြစ်တယ်။လုတ်ဆောင်ရမယ့်အရာတွေကိုကျမတို့ပြောတဲ့အခါမှာပထမအဦးဆုံးပြင်းရဲ့ချင်းနဲ့กินလို့ဖို့ရန်တော့ပါလို့ဖို့ရန်တော့ဖယားကိုကျမတို့ချစ်တဲ့အရာမရော့သွားဖို့ရန်တော့လိုအပ်တယ်။ဖယားကိုချစ်နေဖို့ရန်တော့လိုအပ်တာဖြစ်တယ်။ဖယားကိုချစ်တယ်ဆိုရင်ဒီအရာကိုလုံးရမယ်ဒီအရာကိုလုံးပါပြောလဲခက်တယ်လို့မခံစားရတော့ဒီအရာလုံးရန်လို့ပြောဟာဒါ
ဘယ်လိုပြောမလဲအာမကောင်းဘူးပြောတဲ့အချိန်လေးရှိမှာပေါ့ဒါမဲ့သူ့အထဲမှာဝမ်းမြောက်ခြင်းနေတယ်သူ့အထဲမှာခြင်းနဲ့အားရမှုတွေနဲ့ပြည့်နေတာဘာကြောင့်လဲယာခိလကိုသူချစ်တော်ကြောင့်ဖြစ်တယ်ကျမတို့လည်းဖခင်ရဲ့အိမ်တော်အတွက်ဖခင်သခင်ရဲ့နော်နိုင်ငံတော်အတွက်ခြေပြန့်ပွင့်အတွက်ကျမတို့လှုပ်ဆောင်တဲ့အခါမှာအသင်းတော်ခြေပထွားပွင့်အတွက်လှုပ်ဆောင်တဲ့အခါမှာကျမတို့လုံလဝဲနဲ့စိုက်ထုတ်တဲ့အခါမှာဖခင်ကိုချစ်တဲ့မေတ္တာတွေရှိဖို့ရန်အတွက်လိုအပ်တာဖြစ်တယ်လော့ကဒေါင်းကိုအရင်အပြစ်မတင်နဲ့လော့ကဒေါင်းပြီးတော့ကျမတို့ဘယ်လိုပြန်စပြုတ်မလဲဆိုတာအရေးကြီးတယ်။ယာကုန်းကယာခိလကိုပြန်ရဖွင့်တော့ပြန်စပြုတ်ရတယ်။ခုနှစ်နှစ်ကြိုးစားခဲ့တယ်။တချို့တော့ကာလတွေတချို့တော့အချိန်တွေတချို့တော့အပြောင်းလဲတွေရောကျမတို့ရွေးချယ်လို့မရ။ကျမတို့ရွေးချယ်လို့မရဘူး။ယာကုန်းကသူရွေးချယ်လို့ရလားမရဘူး။ဟုတ်တယ်မလား။သူရွေးချယ်သူလိုချင်တာကတော့ရခိလာမယ်။ဒါမဲ့သူရသွားတာပါလေ။လေးအားရသွားတယ်မလူချင်းတဲ့အရာမရ။ကျမတို့လည်းချို့တော့အရာတွေကမလူချင်းတဲ့အရာမရချင်းတဲ့ရပြီမယ်။ဘာလို့ဖွင့်ရတော့လိုအပ်တယ်။အဲ့ဒီလူချင်းတဲ့အရာချင်းတဲ့ဖျားပေးမဲ့အရာကိုဘာလို့ဖွင့်တော့ပြန်ကြိုးစားဖို့ရတော့လိုအပ်တယ်။အဲ့ဒီအရာတော့လုံလဝိရိယစိုက်ထုတ်ဖို့ရတော့လိုအပ်တယ်။ထာဝရဖျားကားတဲ့သူအထင်ရှား။ဣဇကုအေဂုတ်ပြည်မှာမသွားနဲ့။ငါပြောလက်တန်းနဲ့ပြည်မှာနေလို့ပြောတဲ့အခါမှာမလုပ်လေဣဇကအဲ့မှနေအဲ့မှနေတဲ့အခါမှာဘာဖြစ်လဲဆိုရင်အခန်းငယ်20နှစ်ဆနစ်ရောက်တဲ့အခါမှာတနစ်အတွင်းမှာသူမျိုးစိကျဲတဲ့အရာအစတရာတိုးပွားခြင်းခံစားရတာသူဘာလဲကတိတော်ကိုဖျားပြောတဲ့စကားအတိုင်းသူနားထောင်အဲ့မှသူဒီတိုင်းမဲ့မနေဘူးမျိုးစိကျဲတယ်လုံးလာဝေးရဆိုင်ထုတ်တယ်လို့ပြောတဲ့ခါမှာဘာလို့လဲ။ तू ကဒီတိုင်းမဲ့မနေဘူး။ကျမတို့ဘာလို့ဖွေရတော့အာငါတော့ဟိုဘယ်လိုပြောမလဲလုံးလာဝေးရရှိတယ်။ဘာမှမလုပ်ဘူး။ဖခင်ကစကားပြောတယ်။တရားကိုဟိုဘယ်လိုဒီလိုမျိုးအောင်မြင်မယ်လို့ပြောတယ်။ဒါမဲ့ချို့အရာတွေကဘာမှမလုပ်ဘာမှဖြစ်လာမှာမဟုတ်။လူမခေါ်ရင်တော့ဘာမှလူတွေကပြောင်းလဲလာမှာမဟုတ်။လူတွေကျမတို့မပြောင်းတော့ဘာမှပြောင်းလဲလာမှာမဟုတ်။လူတွေကျမတို့ပြောတယ်ဆိုရင်ပြောင်းလဲလာလိမ့်မယ်အာမင်ဆိုတော့ထာဝရဘုရားကသူ့ကိုထင်ရှားပြီးတော့မလုပ်လဲဆိုရင်ဒီပြုဒီပြမနေအဲ့လိုမျိုးပြောတဲ့ခါမှာအိဇက်ကအဲ့မှာနေတယ်အဲ့မှာနေတဲ့ခါမှာမဖြစ်လေအစတရာတော့ကောင်းချီးခံစားတိုးပွားတယ်ပြောမယ်ဆိုတော့အစတရာတော့အောင်မြင်ခြင်းတူရသွားတယ်အာမင်ကျမတို့အသက်တာထဲမှာဘုရားရဲ့စကားကိုနားထောင်ခြင်းကကျမတို့ကိုအောင်မြင်စေလိမ့်မယ်။ဘုရားရဲ့စကားနားထောင်ခြင်းကျမတို့အသင်းတော်မှာဝိညာဉ်ကောင်းဆောင်နေပြောတယ်ပြောတဲ့အတိုင်းနားထောင်ကြည့်လုပ်ကြည့်လိုက်အဲ့တိုင်းသူတင်လို့တယ်ဆိုအောင်မြင်လိမ့်မယ်။ချိုရီကပြောတယ်ဒါမဲ့နားမထောင်ကိုလုပ်ချင်တာလုပ်တယ်။ယုံတော့ယုံကြည်တယ်ဒါမဲ့ကိုလုပ်ချင်တာလုပ်တယ်။အဲ့လိုမျိုးဖြစ်တဲ့အခါမှာဘာဖြစ်လဲ။ချို့အရာတွေကအတိပွင့်မမြင်တွေ့ရဖယားလူတွေပြောတဲ့ခါမှာအတင်းတော်ကကောင်းဆောင်တွေပြောတဲ့ခါမှာအဲ့ဒီအတိုင်းကျမတို့လုပ်မယ်ဆိုရင်အစတရာတော့အောင်မြင်ခြင်းကောင်းခြင်းမင်္ဂလာမင်းတွေခံစားရမှာဖြစ်တယ်